ကျွန်တော်အဲ့မှာငငယ်တုန်းကကျွန်တော်ကျောင်းတော်မတက်ကတည်းမမေ့ရစိုင်းနဲ့လိုက်သွားလိုက်သွားတော့အဖေပြတ်တော့အောက်ကရီးတာကျွန်တော်ချီသွားတော့ဟာချီလာလူချင်းတော့လုံးမကွာဆိုအဲ့တွေ့အဲ့ချီလာလူချင်းတော့လုံးမယ်အဲ့မှာအဖေနဲ့လိုက်သွားတယ်နောက်ကျောင်းတက်ကျောင်းလေးကျောင်းတက်ကျောင်းပိတ်တချိန်မှာအဖေနဲ့စိုင်းဝင်လိုက်သွားလိုက်သွားပြီးတော့ခါတယ်အဖေနဲ့တခါကျလူချင်းတော့တက်ပြတ်အဲ့အဲ့လူတွေင
တင်းထုံးကျွန်တော်ရိုက်တူရှင်တော့ဖြစ်တာလဲဦးကဆိုင်စိန်တင်းထုံးလဲပါတယ်ကျွန်တော်ဆရာလေးလဲပါတော့သူကပတ်တီစိန်တင်းထုံးအဲကျွန်တော်ဖေမရှိတဲ့ချင်းညာကျွန်တော်အဲဆိုင်နဲ့ခူးလိုက်သွားတယ်အဖေကျွန်တော်ဟိုမလုတ်ခိုင်းတဘောမကြောက်အရန်ပင်မှန်လို့လေအဖေကတိတော့မလုံနိုင်မဲ့ဟိုပညာတက်အောင်လဲအဖေမရှိတဲ့ချင်းမှာအမေကကျွန်တော်နောက်ကနေခူးခူးထဲနဲ့လဲဦးကဆိုင်နဲ့အတိရကျတော့အဖေပြီးသွားတာပြီးသွားလိုက်လာအဖေကမလုတ်စေချင်ဘူးလေကျွန်တော်မလုပ်နိုင်ဘူးအမေရအာဘေးအမေရအာဘေးအမေအာဘေးလို့ကျွန်တော်ဒီလိုဖြစ်လာတာဟုတ်ကဲ့စဉ်းကျင်မှုပြပြမှုသူရှင်မှုသူပိုင်းရဘုရားကူများလေဟောတော့ကိုစဉ်းကျင်တယ်ပြတဲ့ခွေရပိုင်းအများကြီးရှိတယ်ဟုတ်ကဲ့သူစဉ်းကျင်တယ်ဆိုတာတော့တော့ပေါ့နော်ဟုတ်ဟုတ်ဟုတ်အဲ့ဒီပိုင်းကျွန်တော်ဦးတော်ပြပေါ့တော့ကျုံကျုံတော့ဗျာဘာကျုံကျွန်တော်ဟန်းကောင်းကိုစနေမှာကြည့်တော့ကျွန်တော်မေရဒီယူနေမှာကြည့်နိုင်မှာကားတိုက်ခံတော့ဆေးုံရောင်း3ကိုလက်နေအဲ့ကျွန်တော်အဲ့ဒီတငငင်းတယောက်ကနေပြီးတော့ညမင်းလာခဲ့မင်းအဲ့ဒါယူထားခဲ့တယ်မှာမင်းမေတည်မလားရှင်မလားမတည်ဘူးဒါမှကျွန်တော်သူ့တစ်ခုပဲပြောလိုက်တယ်ကျွန်တော်အမှုပြန်တမာတွေအဲ့ဒီခုရှိရဗျာနောက်မှာဘလောက်ပဲပူဆွေးတော့ကရောက်ရောက်ဒါကိုထမင်းကြွေးတဲ့ပြည့်တဲ့ကိုကျွန်တော်ကဒါပျော်ရှင်သွားတယ်ပဲဖြောပြရမယ်ပြောင်းအောင်ငါလောလောဆယ်တော့ပြည်တကအရေးကြီးတယ်ကွာလို့ငါအမေဆိုပေမဲ့ဒါမှမဟုတ်ငါတို့အခုထင်းမင်းကြီးနာပြည်တက်တယ်လို့ဒါမှမဟုတ်အခုပြောရဲကျွန်တော်အဲ့လိုပြောရဲကောင်လေ तू ကအနုပြန်တော့မဟုတ်လေ तू လည်းအနုပြန်တော့မဟုတ်ဆိုတော့ तू သိမှာပါဘာဖြစ်လို့ဆိုကျွန်တော်ရှိမှလည်းကျွန်တော်ကြုံရဲကျွန်တော်အဖိုးဆုံးတော့အဖိုးလေးခေါ်လေးဆုံးတော့အဖေကအိမ်မှာမရှိလေအဲဆိုင်မွေးသွားပြီးတော့ပြန်လာတာအဲ့ဒါများရှိတယ်ကြုံရဲကျွန်တော်ငငယ်လေးကဒီဟာကိုဒါဒီနေ့ဒါကြုံလာမှာပဲဆိုတော့ကျွန်တော်တို့တော်တည်းကျွန်တော်အမိလည်းနောက်နေ့ကျတော့ပြန်တက်တာဘာမှမဖြစ်သွားဘူးပတိတာမရတော့တတိကိုလုံးဝမရတာအဲ့ချိန်မှာအဲ့တော့ကိုယ်ကဒီမှာကနေဒီရင်းနေတော့မကောင်းတာပြိတ်တဲ့တော့ကိုယ်အဖြုံးလေးနဲ့ကနေအဲ့ဒါကြီးရှိတယ်အဲ့ဆောင်းရတဲ့ပိုင်းကဟန်ဆောင်ဟောဒီပြိတ်တဲ့ကိုဟန်ဆောင်ပြုံးရတယ်မြန်တချို့တည်းရှိကျွန်တော်တို့တည်းမင်းသမီးဆောင်းလေသူလည်းတနာဘူးကောင်းတယ်သူ့ဖေတေအဆုံးရတော့ဗျဆုံးရတဲ့ချိန်မှာပွေကနေရတာပဲအရှိမလားသူရည်ရည်ပြောတာသူကပြန်တော့ဝင်းဝူကားရတာလေးရှိတယ်ဆက်ထားဟုတ်ဟုတ်နောက်ပြီးတော့ဝိုင်းကြော်အမေဆိုလဲအဲ့လိုပဲဝိုင်းကြော်မေစုံပါတယ်အစင်မမကနေတာဒါပေမဲ့ဒီကောင်းမအင်ဒီဆယ်နိုင်တဲ့ကျွန်တော်ကသူကသူတချင်းဆိုအမေတချင်းဆိုလဲသူကအစင်မအင်ဒီဆယ်ကျွန်တော်အနောက်မှာကျွန်တော်တယောက်တည်းငူတော့တကယ်သူ့အမေရတယ်ကိုအမေလိုပဲလေကိုမိပါလိုလဲဆိုတော့ကျွန်တော်ကဒီကရရာပြတ်ချက်ဖြစ်နေတယ်ဟုတ်ကဲ့ဒီကဒီကဥပမာလက်ကတော့တွားကြခါးလေးနဲ့တွားကြအဲ့ဒါဒုက္ခတွေပုံမော်ခါးလေးတော့အလိုကြောင်းချင်းလဲကွာငါအဲ့လိုမျိုးရှောင်းလို့ရတဲ့အကြံလည်းပတ်သက်မှာဟာလို့ခါးကြရတယ်တော့တပြည့်လိုပြတ်တာမျိုးရှိရဆိုလို့အဲ့ဒီဘက်ကတော့ဘူလင်းများတာသိဖြစ်ပြီးတော့ကျွန်တော်အဲ့ဒီကျွန်တော်စိုင်းနောက်ထပ်ဘွားကျွန်တော်စိုင်းကားကြီးနဲ့တော့တာလေပုံမှာကျွန်တော်မိုးရွာနေဘူးမိုးပုံမှာပဲအဲ့ကားပုံမှာနေဘူးနဲ့ခါးတယ်မတရားဘူးမိုးရွာပြီဆိုတော့တာဝန်ကြီးအဲအပေါ်ကအောက်ပြီအဲ့လိုသွားရတာရှိအဲစိတ်ပြက်လာဆိုတော့စိတ်တော့ပြောပြပါကျွန်တော်ဒီလမ်းကိုကျွန်တော်ရွေးချယ်ခဲ့တာကိုခုရွေးချယ်ကိုကောင်းမယ်ထင်လို့ရွေးချယ်ခဲ့တဲ့လမ်းကိုကျွန်တော်စိတ်မပြတ်ပါဘူးအဲကျွန်တော်အနုပညာလာပြောကျွန်တော်အနုပညာအရင်ချမ်းတယ်နံမလေးရတာအနုပညာတကယ်လက်တွေ့လုပ်ကြည့်အရင်ချမ်းတယ်ဟုတ်ကျွန်တော်ဆိုသုံးပြီးစလို့တော့ရွေးချယ်ပိုင်းတွေဖြစ်ပြီးတယ်ဘာလို့လဲဆက်ပြီးဒီမှာတော့အဲ့မျိုးရတယ်။ဒါကိုလည်းပါရလို့ပြရမို့လေ။အဲကျွန်တော်စလုပ်တော့ညာကြီးထောက်ငါပဲရှိတယ်။သူကညာကြီးလို့ပြတာမဟုတ်ဘူးဆိုတော့ထောက်ငါတယ်။ထောက်ငါနဲ့ကျွန်တော်ဒီဆိုင်နောက်ထားကျွန်တော်စလုပ်ခဲ့တယ်။ဒီတောင်းတူနာမှာတံခါးကြီးထိုင်ရင်အင်္ဂါရှင်သားတယောက်ကျွန်တော်မအားလဲမအားချက်ပြတယ်ဆိုတော့တခြားညာတွေလည်းလို့ဆလုပ်ခဲ့။ဟိုမိမတော်မှဒိုမျိုးပေါ့နော်။ဟုတ်ဟုတ်။ဟိုဖြစ်တယ်ဆိုတော့တခြားညာတွေရောကိုဆွန်းတဲ့အပိုင်းတွေတော့ဒီညာဆွန်းလာတော့ကျွန်တော်ဒီတံမန်းတံခါးဆိုကျွန်တော်ဝင်ဝင်ပဲကျွန်တော်ဆိုင်ထဲမှာထောက်ငါပဲရှိသေးတယ်လေ။ဒီတမန်းတော့ကကျွန်တော်တရက်ကိုလည်းကျွန်တော်1000လဲဟုတ်တယ်1000လဲဟုတ်တယ်အဲ့အချိန်1000နည်းဦးလေဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီမှာအဲ့တော့ကျွန်တော်ဒီ outside ဆိုတာဘယ်လိုလဲကျွန်တော်တို့ရှိမှဒီ site ကားတွေဝိုင်းနာတို့တော့ကားရိုင်းနာတို့တော့ကျွန်တော်အဲ့ဒါကြီးကျွန်တော်အကုန်ရတယ်ဒီအက
ုံရဆိုကျွန်တော်တယောက်တည်းဒါပြီးထားတော့နော်ဒီကလုတ်ရအောင်ဆိုင်အဲဟိုက်တော့ဝရင်းချောင်းတစ်ချောင်း500လား1000လားဒီတစ်ချောင်းကိုတူရင်လေအဲပြန်ရတာအဲဟိုရတာမဟုတ်ဝရင်းချောင်းသိတော့ကျွန်တော်တော်တော်ကြာဆိုဈေးတော့မှတ်မိတော့အဲကျွန်တော်အဲဝင်ဝရဒီဟိုနင်းထက်များတယ်အနုပညာဝင်ထက်များတာပေါ့နော်ဒီဟိုနင်းကဒါကိုကတရားဟိုဒီအနုပညာတကယ်ချက်တဲ့အတွက်ကျွန်တော်ဒီရွှေဖလားပေါ်လာတော့ကျွန်တော်ရန်ကုန်မှာတက်နေမယ်ဆိုပြီးကျွန်တော်ရန်ကုန်မှာအဲအင်းစိန်မှာကျွန်တော်တို့ဒီစိုင်းလေးရပဲအခုတရားကိုကြီးခိုက်ဆိုအင်းစိန်ကာကြီးခလန်းနဲ့မှာကျွန်တော်တက်နေပြတာကျွန်တော်နဲ့တူးကျွန်တော်တို့ဆိုကျွန်တော်နှစ်ယောက်ဘလောက်ထိခက်ခဲဒီရုံးငန်ခဲ့ရလဲဆိုတူးကျွန်တော်ရယ်တို့မိုးလင်းမဲ့ဆိုတော့ကျွန်တော်ပတ်ဆက်မရှိဘူးလေအပတ်ဆက်လေး20တဲနဲ့ကျွန်တော်တို့ဒီရန်ကုန်ဒီ35လမ်းကိုသွားဖို့ပတ်ဆက်20ကျွန်တော်ရထားစီးတာအဲ့တော့5ချက်အင်းစိန်ကာကြီးငါးလမ်းနေအင်းစိန်ပူတော့ကျွန်တော်တို့လမ်းလျှောက်ကတော့အဝေးတော်တော်ကြီးနိုင်ဝဲတော့တော့လျှောက်ကောင်းတယ်တော့ပြေးတာလေကျွန်တော်ကားမစီးနိုင်ဘူးအဲ့လမ်းလျှောက်တော့ပူတာရောက်တော့မှကျွန်တော်တို့ပူတာလက်မလေးအဲ့ရထားလက်မလေးဖြတ်ပြီးတော့ဟိုတင်းကိုသွားပူတာရန်ကုန်ပူတာကြီးရောက်ပူတာကြီးနဲ့မှ35လမ်းလမ်းလျှောက်သွားအဲ့ကြာခါလေအဲ့ကျွန်တော်တို့ဆရာဦးရသူကလူရှင်တော့အလုပ်ရုံထောင်လာတာအဲ့မှာအဲကျွန်တော်တို့နှစ်ယောက်ကအရန်ဆရာရှိရင်ရမ်းပြောတာအာဆိတ်ဦးရရှိရင်ကျွန်တော်ကအရမ်းပြောတာဘာလို့ပြောလဲဆိုတော့သူရှင်ကျွန်တော်တို့ထမင်းအဲပါလိုက်ကြည့်ထမင်းပေါင်းအရန်စားအဲ30လမ်းလမ်းဆိုင်လေးလမ်းသူဒီလိုက်လိုက်ကြည့်တာကျွန်တော်အရင်တော့ကျွန်တော်ထမင်းပေါင်းမကြိုက်ဘူးအဲဆရာချီးတော့မှကျွန်တော်ကြိုက်သွားတယ်တခါကျရင်ကျွန်တော်တို့သွားချိန်ဆရာမရှိရင်ကျွန်တော်တို့နှစ်ယောက်ရေတောက်ပြီးတော့ပြန်လာတယ်အများကြီးရှိတယ်လို့ဒီအဲ20 20နဲ့ကျွန်တော်အဲ့လိုမျိုးကျွန်တော်ရုံးကန်နေတာကျွန်တော်